စစ်တပ်ကတို့နှင့်နောက်ဆုံးနှစ်သဏ္ဍာန်တွေကိုဇန်နဝါရီလ20ရက်နေ့မှာစတင်ဖွင့်ဖို့အတွက်ကိုကြေညာထားပြီးတခြားတပ်ကတို့တွေကိုတော့ညွှန်ကြားထားတာမျိုးမရှိပေမဲ့ဝန်ကြီးတွေဆွေးနွေးတဲ့အထဲမှာတော့အစ်မြင့်ပညာဌာနလည်းပါဝင်ပါတယ်ခင်ရင်းချက်သတင်းပေးပို့ထားပါတယ်ရှင် စစ်ကောင်စီရဲ့ကောင်မှနောက်ဆုံးMVPS အပိုင်းခကျင်းနံကိုဇန်နဝါရီလ20ရက်နေ့မှာစတင်ဖွင့်လှစ်တော့မှာပါ။လက်မဲ့စလေးရက်နေ့မှာကျောင်းသူကျောင်းသားတွေလာရောက်သတင်းပို့ရမှာဖြစ်ပြီးကိုဗစ် COVID-19 ကျောင်းဖွင့်မယ်ဆိုရင်ကျောင်းဖွင့်လို့ရအောင်လက်ရှိပြည်စင်တွေကစနစ်တကျလုပ်ရဲ့ချောင်းလာခဏလာတွေကပြောင်းထားတာပေါ့နော်အဲ့တော့တင်ငန်းစာတွေပါပြီပြင်ဆင်တာတွေအားလုံးကလည်းကျွန်တော်အမြဲတမ်းပြင်ဆင်နေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ပြည်ကညံတာတာမရှိဘူးဒါပေမဲ့ဝန်ကြီးတွေဆွေးနွေးနေတဲ့အချိန်မှာတော့ဆွေးနွေးပညာခဏလည်းပါတယ်ပေါ့နော်တရှိမှာလည်းမဟာဝိဇ္ဇာတန်းနေနဲ့ပါ
ဒီနေ့ဝိဇ္ဇာသီပံတက္ကသိုလ်နိဗ္ဗာန်တက္ကသိုလ်ဒီပညာရေးကောလိပ်ကြီးပညာရေးဒီဂရီကောလိပ်ကြီးပေါ့နော်ဒီတက္ကသိုလ်ကြီးလည်းပဲခွင့်မှုကပြင်ဆင်ထားပြီးသားဖြစ်တယ်အခုဆိုရင်ကျွန်တော်မဟာဝိဇ္ဇာဌာန်နေနဲ့ပါရဂူဌာန်နေကိုအခုအွန်လိုင်းချက်နဲ့စပြီးတော့ဖွင့်နေပြီလေနော်အဲ့တော့မဟာဌာန်နေရဲ့ပါရဂူဘွဲ့ဌာန်နေရဲ့ဝင်တော့ဖွင့်နေပြီအဲ့ပြီးရင်ကျွန်တော်
ဖွင့်သွားဖို့ကျင်းစင်မယ်လို့ယူဆရပါတယ်။နောက်ဆုံးနှစ်တောင်းတာတွေကြားထဲမှာလည်းဆက်မစ္စတာတခုတက်ဖို့ကြံနေသေးပြီဖွင့်မရသေးတာကြောင့်အလုပ်ကန်ရှာဖွေရမှာအခက်အခဲရှိနေပါတယ်။ဝန်ကြီးဌာနအနေနဲ့လည်းအတန်းတန်းချင်းစီကသက်ဆိုင်ရာဆရာဆရာမတွေနဲ့တောင်းတာတွေကိုမက်ဆေ့ချာကနေဂရုပွဲထားပြီးအင်ဖော်မေးရှင်းပေးခိုင်းတာမျိုးတွေရှိတယ်လို့ဆိုပါတယ်ကျွန်မခင်ငယ်ညမ။